အားလုံးပဲမင်္ဂလာပါခြင်းအခုတခါတင်ဆက်ပေးသွားမှာကတော့စပြည့်စုံသောဇာပေကမူပိုင်းဖြစ်ပြီးပချီကံကောင်းရေးဆွဲပုံပေါ်ပေးထားသောမြတ်ဗုဒ္ဓ၏အောင်ကျင်းချက်ပါတဲ့တွင်တပါးပါဝင်ဖြစ်သောအာလဝကဘလူကြီးစာကြောင်းဖြစ်တဲ့ဘလူဇာကျွေးမီဘယင့်သွေးဆိုတဲ့အပိုင်းခွန်ကိုဆက်လက်ဖတ်ပြပေးသွားမှာပဲဖြစ်ပါတယ်မဆက်ခင်မှာကျွန်တော်ရဲ့လက်ထက်ရန်ကုန်မြို့ရဖို့ channel လေးကိုစက်ခရီးလောက်တာပေးခဲ့ကြပါဦးနော်အာလဝကဘလူကြီးဒီသောတာပန်ဖြစ်သည်နှင့် နုညံ့သောဆင်မြန်ဖြစ်ပေါ်တည်ရှိလာလေ၏ကိုယ်အမူအရာနှုတ်အမူအရာတို့သည်လည်းယဉ်ကျေးမှုများနှင့်အတူတိမ်မွေလာခဲ့ပြီဖြစ်သည်ထိုရကဝေဘန်စဉ်းစားတတ်သောဉာဏ်ဖြင့်စဉ်းစားစဉ်ကျင်မှုပြုကမိမိသိလိုသည်များအားမြတ်စွာဘုရားရှင်ကိုမေးမြန်းချောက်ထားလေတော်၏ဘုန်းတော်အနန္ဒာညံတော်အနန္ဒာနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားတပည့်တော်ပထမဦးစွာသိလိုသည်ကအဘယ်အကြောင်းကြောင့်လောကီလောကုတ္တရာ
တင်သူစရိုက်စဲပါဗောဓိပက္ခိယတရား38ပါးတို့ကိုရှင်းချက်မှတ်ကြည်ယုံကြည်မှုတရားတရား2ပညာရှိတို့ဓမ္မနာယူမှတ်သားမှုတုတ္တတရား3မမေ့မလျော့ခြင်းတတိတရားခြေသည်အပ္ပမာဒတရား4အပြစ်မကြေအပြစ်မဲ့သောစကားတို့ကိုကွဲခြားဆင်ခြင်မှုဝိသကနာတရားဤ4ပါးတို့သည်ကလောကီလောကုတ်တရားတည်းဟုသောတရား2ပါးကိုရနိုင်ကြောင်းတရားများပင်ဖြစ်ပြီးဤသို့ဆိုလျင်လောကီလောကုတ်တရားဥစ္စာနှစ်ပါးကိုအဘယ်အကြောင်းကြောင့်ရနိုင်ပါသနည်းဖေယတက္ကရောအလာဝဲကသင်၏ဒုတိယအမေကိုဖြေဆိုရပါသောလောကီလောကုတ်တရားဥစ္စာနှစ်ပါးကို1စိတ်နှင့်ရှင်သောအာထုံမှုခြေခြင်းစေတ္တိကဝိရိယ2ကိုဖြစ်အာထုံအပ်သောဝိရိယခြေခြင်းကာယိကဝိရိယ3အချိန်အခါအယတ်ဒေတာအာလျော်စွာပြုလုပ်အာထုံမှုခြေခြင်းကာလဒေတာဟုသောအကြောင်း3ပါးဖြင့်မုတ်ချပိုင်ပိုင်ရနိုင်ပေ၏အလာဝကသည်ဝမ်းမြဝမ်းသာဖြစ်လွန်းလာသည်ဖြင့်ကျွင်းကြံသောအမေတို့ကိုထပ်မံမေးချောင်းလေသည်ဖုံးတော်ကြီးမြတ်သောမြတ်စွာဘုရားတပည့်တော်တတိယမြောက်တိလိုသည်ကမြည်သို့သောအကြောင်းကြောင့်ကျေးဇူးတည်းနှင့်ကြော်သောခြင်းကိုရောက်စေနိုင်ပါသည်။မှန်သောဇာကဝစီတစ္ဆာကြောင့်ဤလူသည်ကဟုတ်ကြောင်းမှန်ရာကိုပြောသောတစ္ဆာဝါဒီဟု၍ကျေးဇူးတည်းနှင့်ကြော်သောခြင်းသို့ရောက်ချိနိုင်တဲ့ကဲ့သို့ပရမတ္ထနိဗ္ဗာန်တရားဖြစ်သောမဖောက်မပြန်မှန်ကန်သောနိဗ္ဗာန်တရားကြောင့်လည်းကျေးဇူးတည်းနှင့်ကြော်သောခြင်းသို့ရောက်ချိနိုင်ပေသည်တကားတော်ဘလူးမင်းမေဇွေခမုံကောင်းများပေါများရခြင်းသည်လဲမြည်သည့်အကြောင်းကြောင့်ဆိုသည်ကိုတပည့်တော်သိလိုပါသည်အရှင်ဘုရားတက္ကရောအလာဝတ်ကအသိဉာဏ်စထုဒ္ဒအမိကိုငါဖျားဖြေကြတော်မူပါအံသူတစ်ပါးလိုအပ်သည်များကိုဝန်တို့မှုမချေပဲကြည်သာခြွန်းလန်းတရားစွမ်းဖြင့်ပေကံခြင်းကြောင့်မေဇွေခမုံကောင်းများပေါများရပေသည်အလာဝတ်ကနဘလူကြီးသည်ကြင်ညိုလေးမြတ်သောပီတိစိတ်အဟုန်ဖြင့်မြတ်စွာဘုရားခြင်းအားဦးချကတော်လိုက်ပါ၏တပည့်တော်နောက်ဆုံးမေလိုဒီကဤဘဝမှာနောင်ဘဝသို့ကူးပြောင်းသောအခါအဘယ်တရားဖြင့်မပူမပန်မညှိုးမိန်မစိုးရင်ရပါသနည်းဖေယတက္ကရောနဘလူယရနာ၃ပါးကိုယုံကြည်မှုတရားနှင့်ပြည့်စုံသူအကျင့်သူတော်ကားဤတန်တန်၌မှန်ကန်စွာပြောဆိုတတ်ခြင်းသစ္စာအတိဉဏ်ပညာရှိခြင်းပညာကာရိကစေတ္တိကဟုသည့်လုံလဝရိယ၅ပါးရှိခြင်းဒီဒီစွန့်ကြဲပေးကလူတန်းတတ်ခြင်းစာကဤတရား၄ပါးနှင့်ပြည့်စုံသောသူသည်စင်စင်ဤဘဝမှာနောင်ဘဝသို့ကူးပြောင်းတည်ရှိသောမပူမပန်မညှိုးမိန်မစိုးရင်ရတော့ပေမြတ်စွာဘုရားရှင်ပြေကြားမှုအစုံနဲ့အာလဝကနဘလူနဲ့တကွာထဝန်းကျင်တကွင်ကြီးနတ်ပြည်မှာအပေါင်းတို့သည်တာရုတန်မြန်မြန်ခေါ်ဆိုလိုက်ကြလေကုန်၏တာရုတာရုတာရုအိုးကြည်စမ်းမအောင်ဟိမဝဒဘလူမင်းရဲ့ကျွန်ုပ်တို့အာလဝကကြီးတောရဗန်တည်သွားပုံမြင်ရတာဝမ်းမြောက်ပီတိဖြစ်ပွင့်ကောင်းလေစွာဟုတ်ပါအဆွေတော်တာဒဂိယရဲ့ညာတော့ကဒေါသမှန်ပွားဆိုးရွားလာတဲ့ဇယိုက်ကျန်းနဲ့တခြားစီကိုပြတ်သွားတော့တာပါပဲ။အေးတကယ်တော့လဲကျွန်ုပ်တို့ရဲ့ဇယတာကဖျားချင်ရမဟာကရုဏာတော်ထားပြီးကြွလာခဲ့တာမဟုတ်လား။မြတ်တာတော်ကြီးမားလိုက်ပုံများတန်းဆိုးသမီးဆိုးကိုအလိုလိုက်ပြီးရှော့မော့ပြောင်းပြသလိုအလဝကကိုစိတ်ချေချေထားလို့ကဲချုပ်ခဲ့တာပါတကား။ကျွန်ုပ်တို့ရဲ့ဒီတကအစည်းအဝေးမှာဒီအကြောင်းကိုမပြောမပြစ်ပြောဆိုပြီးဖျားချင်ရဲ့တရားကိုလည်းပြန်ပြီးဖြန့်ဖြူးနိုင်တော့မှာမို့ဝမ်းမြောက်စရာကောင်းလာပါပြီအဆွေတော်ရဲ့။မိုးကစင်စင်လင်းကြေတော်မူတကတော့အလာဝကနဘလူငါဖရာဟောကြားအပ်သောကြော်သောခြင်းတို့ရောက်ကြောင်းတရားလောကီလောကုတ်တရားပညာကိုရကြောင်းတရားမိတ်ဆွေကိုရကြောင်းတရားဥစ္စာကိုရကြောင်းတရားတမလွန်ဘဝ၌မစိုးရင်ရကြောင်းတရားတို့ထက်တာလွန်သောတရားမျိုးချီသေးသည်ကိုသင်ထင်ထားသေးလျင်ငါဖရာမှာတပါဖြစ်ကုန်သောပူရဏကတ္တပအစချီသည်တာမဏဗျမဏတို့ကိုမေးချောက်ကြည့်ကြအောင်လောအိုးဖုံးတော်ကြီးမြတ်တော်မူသောမြတ်စွာဘုရားတပည့်တော်သည်သောတာပတ္တိမဉ္ဇဉ်တန်လျက်ဖြင့်ယုံမားတန်လျက်အားလုံးကိုရှင်းလင်းဖယ်ရှားပြပြီးမူတပါအခြားသောတာမဏဗျမဏတို့ကိုမေးရပင်မလိုတော့ပါဖေ။အချင်းဖရာသည်ဖုံးတော်နေဝန်ထွန်းလင်းတောက်ပါသည့်အတုမကြီးဖရာဆင်ဆင်ဖြစ်တော်မူပါပေ
Yaku ega, the berodi, a chambeyaji jezuja, a si abwaga, a jojezu gangu, yachinke babi, the bero ketube, a chatumia ale, e a jojezu gangu, chipoya, jiwei, nebi, debi ma debi, ne you are dewa ma dewa, lelevi, nebenzo afi, jena toma y conjezugo, jujo baro em, tadu, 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 tadu. Alavaga y chopdinja as only no, gongchi jujo tadu call them yaga, do alone, do a net. Me ma leche, but one young jabby, naming Gidile, a jailogarama, trouble tolling top balaga, Moses in Linga by JBD. Alla we pitching, Taro lepido, Alavaga, menalego, Beluza, Joya, Yuzalado, Mincendo, Yame and Nido Yavi Langa Jalebi, Toate Mavi, but one yaw, Tadu collai tangiga, Mincendo go, Sido Lilia, Alo, ah, tinga, Tongane Yalai me jale, Tadu, Tadu, Tadu. Hello, did Taru Koso, Jujo di Atandiga, Neso Apiajin Chido, a Yenida, Jayado Atan Bendi, Ia Yedu, Neso Apiajin Yan, Joyado Muni Yodala, Drago Myomian Dado, Adayu Giendi, Minchin Zagaja, Jam Minchin Yale, Sentin Chichu Jalido, Neso Apiajin, Koyan Kuwagu Pumian Lai Jayali, Ha, Uyi Piora, Manevu, Piajin Didorego, Joyado Munibi, Toega, Minchin Dule, Jayo Samia, Kinsu Limbiale, Alamaka in Yamesido, Yala Jaya, อ้าวป่วยอ่ะเมียกวยอ่ะตัวรู้ก็ชี้โจไล่ไปเลยอือลูเนี่ยสวาพยาเจงกูอาลาวะกะบลูกะเชิงกูอุดเดนีบากะล่ะหอบบาเปียตาซาจูเรบลูกะพยาเจงกูอีโตลิเมียโยโจเชิงกูเจนปิゅเนติมางารุเมียอเมียม้าเนจาดะล่ะเวอั้นป่วยกองเลยจวาเมนเจนโดแลพยาเจงอ่ะเชิงกูอุดไดจาเลยโอ้อาลาวะกะบลูอาลาวีเป็ดจินอีตาโดอาลาวะกะเมนาเลียเต็นอะตั่วบลีเนซาปูโซยันยูซองลาเก้บาบีเต็นปิゅโลยาปิゅบาโล อาลาวะกาดิคลิงเงยอาจะเข็งกะเกดูจันดันซัวสะกะเนซวยเมยูเวญญญ์ตาดาป่วยเฉยอยู่ลายะมินเจียนมะอั้นอาเต็นตัวจาเลยคาไดเนเมดูตะมูทูชะซัวลุญญะเต็งมวยตัวดอบลูจีกาตอระบันปกโกผิดเนบีมูตุอัตตะโกตับเป็ดเยไซโกมะจีดอจางโกมินเจียนโดมะตีบาจี ตุดอตะเบ้รอกาอีกะลิงเหงาซ้าผู้เวซาตุระบะอัตตะตะหมู่ปานาติปาดากันโกมะจู้โลเมจองจิงแก่บีဖြစ်ပါดิโทจองอีกะลิงเหงาโกอาเชนเพยาเป้หลูบายิลักขณ์ดอมูบาอาเชนเพยาเมซวาพยาจินดิตะนี้ดออะคาเรอีเมนดาลีดิอนาคามิโพโตซายอมีโกเมนดอมูตะเปลักขณ์ป่วยอยู่ดอมูบีเมนจิมยะละเดดอเปลี่ยนแลเปยดอมูเลยตะกาดออะลาวะกาเต็งโกอีเมนดาลีบาลูเอมยายิอโจซีบวะอะลุง อาคามิเฉจีตีเมียบาเจกงตรีโกไซเนเปียจ้ํามาจ้ําตาเจจี้จาเจกงตรีอานายโยกากินเส้นจาละเยจ้ําแจ้งขันจีตีไนบาเจกงตรีเมนเจนโดละวันเหมี่ยววันตาเนเปอาลาวะกะเมนดาเลยะป่วยจีกาเมซวาพยาเจยากระโดไลจาบีอาลาวะกะยิยังเป้มันนันสีมาทักขวาละแกจาโรยิอีกะเลดิเจอูซวาเมนเจเมียละโทมะบลูละบลูละมะเมซวาพยาละโทมะนาวซงเมนเจเมียละตุเปลี่ยนละยอกจีละแกตะบีละเมียอเส้นเจกูเปียนยอกจีละดีโกอสวยปิวยิ ဟထက်ကအာလာဝကမေတ္တာကိုအမြည်တွင်လေတည်းပြိတ္တများခြင်းအခုဖတ်ပြပေးသွားတာကတော့မြတ်ဗုဒ္ဓကြီးအောင်ချင်းချက်ပါရဲတွင်တပါးပါဝင်ဖြစ်သောအာလာဝကဘလူကြီးဇာကြောင့်ဖြစ်တယ်ဘလူဇာကျွေးမီဘယင့်သွေးဆိုတဲ့အပိုင်းခုနှစ်ကိုဆက်လက်ဖတ်ပြပေးသွားတာပဲဖြစ်ပါတယ်နောက်ရက်တွင်မှလည်းအပိုင်းချင်းဖြစ်တဲ့ဟထက်ကအာလာဝကဆိုတဲ့အပိုင်းကြီးသတိပိုင်းကိုဆက်လက်ဖတ်ပြပေးသွားမှာဆိုတော့